မင်္ဂလာပါရှင်မေလာ၃ရက်ဗုဒ္ဓဘုရားနေ့အတွက်ရှင်ငွေရလက်လုပ်ချာချာရန်ကုန်တရင်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်ပေးမယ့်တရင်ချောင်းအားကတော့လက်ကူမျိုးတွင်ရေစင်းခရယာမှာကိုရင်တပါမြောင်းတွင်ပြုတ်ကြကပြန်လုံလုံမှုတဲ့တရင်ဖြစ်ပါတယ်ရှောက်ခုနိုင်ဒေသကြီးလက်ကူမျိုးတွေတွင်မေလာ၂ရက်နေ့ပိုင်းကရေစင်းခရယာမှာကိုရင်တပါမြောင်းတွင်ပြုတ်ကြပြီးရှင်နိကပြန်လုံလုံမှ
she thought Samuel Jindu, Johnny Sadena, go in the Baha, Mila Nay, Nanashanai, meaning a seganga, Yisin Kayama, Yang Jim Pujabi, Pelson Baggage in Pitang Diabarishin.